ညောင်ကြားရေကူးစုံပေးမှုတော့ရေကူးစုံမှုခိုင်းရမယ်ကျွန်တော်သူ့ကိုဘာနဲ့ပြန်ချောင်းအောင်ငါတော့ပြီးရောပဲကျွန်တော်ဆုံးကြတယ်နောက်ဆုံးကြပါဟာစီရဲ့ချိုးရတဲ့ဘာအချောဆုံးကပါပေါ့ပါကျွန်တော်ပြီးပါတယ်ပြည်သူများအားလုံးမင်္ဂလာပါရှင့် MC ပြည်သူကြီးရဲ့တိကျဆောင်ညှိထုတ်ခေါင်းဟာဒီကနေ့ဧပြီလ26ရက်နေ့မှာကြာုတ်တဲ့သူ့ရဲ့မွေးနေ့အထိမ်းအမှတ်ဖြစ်ရန်ကုန်မြို့တကုံနဲ့တောင်ကလာစီပင်ရုံးဝန်တန်းများအတွေ့ဆန်းနဲ့စီလှူဒန်းခဲ့တဲ့အပြင် AIDS တမ်းမာရေးစင်တာမှာလည်းအာဟာရဒါနလှူဒန်းခဲ့ပါတယ်ဟုတ်ဒါကျွန်တော်တို့ဒါဟိုအမတ်တမဲ့ဖြစ်နေတဲ့ကိစ္စပေါ့နော်အမိုက်တီလည်းအမတ်တမဲ့ဖြစ်လိုက်သလိုပဲတန်ရှင်းဝန်ထမ်းတွေလည်းကျွန်တော်အမတ်တမဲ့ဖြစ်ဖြစ်သွားတယ်အမတ်တမဲ့ဖြစ်ပြီးတော့တတိမထားမိဘောနော်တကယ်တော့တို့တွေကကျွန်တော်တို့မလုပ်ချင်တဲ့အလုပ်တွေကိုလုံနေကြရတာပေါ့เนาะဆိုတော့အဲ့ဒီလူလေးတွေကိုလည်းကျွန်တော်ပြန်ပြီးတော့ဟိုတစ်ဖက်တစ်လမ်းအနေကိုနိုင်တဲ့ဟာလေးနဲ့ဟိုကုမွေးနေမှာမတရားလေးဖြစ်အောင်ဟိုအလူလေးလုတ်တဲ့သဘောပါပဲခင်ဗျာအစရရွှေသူနဲ့တျောက်ဆောင်ရှင်မုံရဲ့ဒီတော့လက်ထပ်ထားတာ6လပြည့်တော်မှာပဲဖြစ်ပါတယ်ခင်မဖြစ်သူရွှေသူဟာရေကူးဝိစုံပေးမဝဲတဲ့အတွက်ရေထဲမစစ်ဖြစ်တော့တာပါလို့ရေကူးဝိစုံနဲ့ပုံနေမတင်ဖြစ်တော့တဲ့ပေါ်တယောက်ဆောင်ရှင်မုံရဲ့တရားအခုလို့ပြောပါရယ်ဆေးရုံနဲ့တော်တော်ဝေးဝေးကိုဖြစ်သွားပြီဘာလို့လဲဆိုတော့တက်အစားတောက်မှန်နေအိတ်မှန်နေဆိုတော့ဒါကိုရွှေသူ train မေးတာလေးသူကအဲ့လိုမျိုးတေချာချာလေးကျမ်းမိုင်နဲ့ပတ်သက်ပြီးတော့ view site ပေးအမေတို့ကလည်း view site ပါတယ်ဒါပေမဲ့ဘယ်လိုပြောရမလဲအလုတ်ကိုတာမီနီယောက်ကပိုဇောကတ်တဲ့ခါကျတော့ဒါကြီးမိမိလို့ရောဖြစ်တယ်အမေကိုရွှေသူကကျတော့သူကအလုတ်ထက်ဆိုင်ကျမ်းမိုင်ရုပ်ကိုဦးစားပေးရယ်အော်တဲ့ကကျမကြီးကောင်းပြီဆေးရုံနေလဲဝေးရခါကျတော့ဆေးရုံလည်းတိတ်မတက်ရတော့ရေလည်းတိတ်မကူဖြစ်တော့ဘာလို့ယောက်ျားကရေကူးဆုံးပေးမို့တော့ဟုတ်ရေမစင်ရတော့မစိတ်မစင်ရတော့အခုဈေးဝယ်တဲ့ခီးထွက်တယ်ဈေးဝယ်တဲ့ခီးထွက်တယ်ပဲနောက်ဈေးဝယ်တဲ့ရေကူးတယ်ဆေးရုံတက်တယ်မဟုတ်တော့အဲ့လိုမျိုးဆိုကောင်းပါလေအစရရွှေထူးကလည်းရွှေမို့ကိုရေကူးဝတ်ဆောင်နေမကဘူးစက္ကတူဝင်အောင်မကြိုက်ဘူးလို့အခုလိုပြောလာပါတယ်ရေကူးဝတ်ဆောင်ကတော့မကြိုက်ဘူးမကြိုက်ဘူးဒါမဲ့ကျွန်တော်ကတော့သူ့ရေကူးဝတ်စုံနဲ့စပြီးတိပြီဒါမဲ့ကျွန်တော်နဲ့ယူလိုက်တော့မကြိုက်တော့ဆိုတော့ဟိုသူစကားအတူလေးဝင်တော့ကျွန်တော်မကြိုက်ဘူးရေဗျာဒါလားအဲ့လိုဝင်နေဘင်းနာပုတ်ကြည့်ပုတ်ကြည့်ပေါ့ဗျာလို့ဘင်းနာစကားတူလိုက်တာကြည့်ပါဦးအဲ့မင်းအောက်ကဘာဘာအဲ့လိုဘာခံမှာတော့အထိုင်လို့ချင်းလုံးမပတ်ဆိုင်အုပ်မကောင်းဘူးကျွန်တော်ဘင်းနာအဲ့လိုဗျာမိမကြီးလိုပဲဗျာလို့လိုက်ပြောနေတာဒီဟိုကျေးဇူးတင်ပါတယ်ဟိုကျွန်တော်အမျိုးသမီးကိုလည်းဒါမျိုးလေးတွေကိုချစ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ तू လူငယ်လေးဝှစ်ချင်ပါပဲ။စကတ်တူဝှစ်ချင်ပါပဲ။ရေကူးဝှစ်ဆောင်ဝှစ်ချင်ပါဝှစ်လို့လည်းရအနေထား။ तू ကမင်းသမီးတယောက်ဖြစ်တဲ့အတွက် तू မှလုတ်ပိုင်권အပြည့်အဝရှိတယ်။ဒါပေမဲ့ तू ကျွန်တော်ကိုချစ်တဲ့အတွက်ရေကူးဝှစ်ဆောင်မဝှစ်နဲ့ဆိုလည်း तू နားလည်ပေးတယ်။ तू ဒါပေမဲ့နည်းနည်းတော့စူပုတ်တာပါဗျာ။ခလေးလိုပေါ့။ဒါပေမဲ့အားကျွန်တော်ကရေကူးဝှစ်ဆောင်မဝှစ်ခိုင်းရမယ်ကျွန်တော် तू ကိုဘာနဲ့ပြန်ချောင်းအောင်။ကျွန်တော်မဟုတ်ကြွေးရမလား။ဘာလို့ပဲမင်းမကြီးဘာလို့ပဲ။ဝင်းနာနဲ့တက်ပါ။အဲ့လိုလေးတော့လုတ်ရတာပါနော်။ဆိုတော့ဘာဖြစ်ကျေးဇူးအများကြီးတင်ပါတယ်လို့ပဲကျွန်တော်ပြောချင်ပါတယ်ဗျာ။ဟုတ်တျောက်ဆောင်ပိုက်စင်ရဲတို့ရဲ့ဇနီးစဉ်တဲ့နိုင်ရမနေ့ကဧပြီလ25ရက်နေ့မှာကြာုတ်တဲ့သူမရဲ့အသက်32နှစ်ပြည့်မွေးနေ့တင်နာပါတီဖြစ်မိသားစုမိတ်ဆွေတငယ်ချင်းများဖြင့်ရှန်ကုန် Vintage Hotel မှာပြုလုပ်ခဲ့ပါတယ်။တယ်လီကိုကအရင်ပြောစီခြင်းနဲ့ဟာဒီနေ့ဘာပြောဒီနေ့လာတဲ့လူတွေကတော့အခုတို့မိသားစုနဲ့မခြားပေါ့နော်တငယ်ချင်းနဲ့ပိုတဲ့လူတွေကတော့ဟိုပွဲမဟုတ်ဒါဟိုမုတ်ဆူစားကြတာပါအဲဆိုတော့သူပြောတာမြင်တဲ့အခါမှာအကိုအရင်ကစိတ်ချမ်းသာပါတယ်အကိုကအကိုဟိုအကိုဇနီးတဲလေးကိုဟိုကထာဝရစိတ်ချမ်းသာစေခြင်းနဲ့အသက်ရှူတဲ့အချိန်ထဲမှာစိတ်ချမ်းသာစေခြင်းနဲ့ကိုချမ်းသာကိုကျမ်းမာစေခြင်းနဲ့သူလူရင်းစန္ဒာတွေအရာအလုံးပြည့်စုံစေခြင်းနဲ့60ဘာမှရေရေရာရာကိုမရှိဘူးတျောက်ဆောင်လူမင်းကောင်းမြဆန်ထူအောင်အောင်ရထိုက်မင်းမြင့်မုံနဲ့နော်ဘောအထားတို့အဓိကပါဝင်ထားတဲ့ကြောက်ဆုံးနေသောအမှန်တရားဇလန်တဲကိုမနေ့ကဧပြီလ25ရက်နေ့ကရန်ကုန်လှိုင်းသာယာ FM မှာဒရိုက်တာကောင်းဆန်ရိုက်ကူခဲ့ပါတယ်ငါတော့ပြီးရောပဲလောရတဲ့ညနာလေဘာလေးချက်အောင်ဒီကားထဲမှာကာကုတ်ကာရိုက်တာကကွာကုမ္ပဏီပိုင်ရှင်ဦးဖုံးမြင့်ထက်ပါကွာသားတွေတပီးတွေရှိတယ်ဒီကမှထူအောင်တို့မင်းမြင့်မို့တို့ပါကြတယ်မင်းသူတို့ပါကြတယ်သူက family drama နဲ့အခု kick current ဖြစ်နေတဲ့စီးပွားရေးပြိုင်ဆိုင်မှုအကြောင်းတွေဒီအခု current ဖြစ်နေတဲ့အကြောင်းအရာတွေအားလုံးပါတဲ့အစိတ်ဝင်စားစရာကောင်းတဲ့ဇာတ်လမ်းတွေတစ်ခုပါ
မင်းမင်းလိုက်အများအပြင်းမှာရောက်နေတာကြီးပဲမင်းအိမ်မှာဘယ်နေရနေအပြင်းမှာပဲမင်းအပြီးနေတော့မလားမြန်မာစကားတွေကိုပြည်သူတွေကြည်ကျင်စိတ်ဖြစ်လို့စူးစမ်းရိပ်ပြတဲ့လို့တိတ်ဆောင်မင်းကမြန်မာရုပ်ရှင်စကားတွေပေါ့သူ့ရဲ့အမြင်ကိုအခုလိုပြောပါတယ်။ပြည်သူဆိုတာလည်းခက်တယ်ညီမရဲ့။ဟောကိုတို့ကရိုက်တက်ပြီးတော့ကြီးလို့မရဘူးကြီးလို့ကြီးခိုင်းလို့မရဘူး။သူတို့စိတ်ပါမှကြီးပါလေ။အဲ့တော့အကိုတို့တွေကဒီပြည်သူတွေချင်းတော့မလုပ်ပါနဲ့အကိုတို့ကဒါပဲစဉ်းစားမှာမမရှိဘူးလေ။ဟုတ်တယ်မလား။သူတို့ရုံထဲအတိခေါ်လို့လည်းမရဘူး။သူတို့ကြည်ကျင်စိတ်ရှိမှကြီးပါလေ။ကြီးတဲ့ကြီးဖြစ်လာအောင်ကိုယ်ဘက်ကစူးစမ်းမှာဒါအဓိကပါပဲ။တမီးဖြစ်သူရဲ့ကြောင်းစင်းအခက်ခဲဖြစ်နေချိန်မှာတယောက်ဆောင်ခက်စီသူစီကနေငွေ9000ကျပ်အကူအညီရခဲ့တဲ့အတွက်ကိုခက်ရဲ့ကျေးဇူးကိုတသက်လုံးမမေ့ဘူးလို့ဇဘူတယောက်ဆောင်တခင်အောင်မြင့်က MC ကိုပြောပါတယ်။အဲ့ဒီအခြေက9000ဝအန်တီဘောအတွက်ကလေအင်း50နဲ့မလဲနိုင်ဘူး။နောက်ဆုံးအထစ်ကြီးဖြစ်နေပြီကွာ။ဘာမှကိုကြံ့ရမရတော့ဘူး။ရှင်းရှင်းပြောရင်တမီးကပေါင်စရာနှံစရာကြီးလည်းမရှိတော့ဘူး။အဲ့လောက်ချီတီဖြစ်တဲ့အချိန်မှာကိုခန့်စီသူကကိုညီခဲ့အဲ့ဒီတသက်လုံးမမေ့ဘူး။အဲ့ဒီကျေးဇူးကိုတကယ်ကိုတသက်လုံးမမေ့ဘူး။ဘာဖြစ်ဆိုတော့တမီးလေးရဲ့ဘဝမှာဘီဘီတွေဖြစ်ဖို့အထစ်ကလေးကဘာမှမလိုတော့တဲ့အချိန်လေးမှာအဒီအကြက်ရိုက်သွားတာလေ။အဲ့ဒီအချိန်မှာအခက်အခဲကြားထဲမှာဖြစ်နေတဲ့အချိန်ကိုကူညီလိုက်တဲ့ကျေးဇူးကဘာမှမလဲနိုင်ဘူးတမီး။နှာခေါင်းခွဲစိတ်ပြည့်ပြည့်ထားတဲ့တယောက်ဆောင်ကြတာအောင်ကသူ့ရဲ့မျက်နှာကိုနောက်ထပ်ခွဲစိတ်ပြည့်ပြည့်သွားဖို့ရှိလားဆိုတာကြည့်လိုက်ရအောင်နော်။surgery ဆိုတဲ့ကိစ္စကကျွန်တော်ရဲ့ခံတော်ကိုအသွေးသားနဲ့ပဲပြန်လုပ်ထားတဲ့အတွက်ကြောင့်မလို့တိတ်ပြောဆိုရင်ဆရာဘာမှမရှိတော့တာပါဟုတ်အဘာမှမရှိတော့ပါဘူးပြောခဲ့တယ်လို့ပဲပထမဆုံးကျင်နောက်ဆုံးကျင်ပါဖီဖီပိုက်စီရဲ့ထွန်းနဲ့အတန်တူပြီးမိမေနဲ့ရုပ်ချောတာချင်းတူရဲ့လို့ပြောလာတဲ့တယောက်ဆောင်ပိုက်စီရဲ့ထွန်းရဲ့ဒါလီစေဖုံးပိုင်ရဲ့အကြောင်းကိုလည်းတင်ဆက်ပေးလိုက်ရပါတယ်ဖီဖီနဲ့ဆိုရင်ဖီဖီကဘယ်ပြပ်နေအတန်အတန်ဒီလိုပဲဒီပြီးရမချုံဒါမဲ့မမေနဲ့ဆိုရင်ပွဲသားလူနှစ်ယောက်ကချောတယ်ပြီးတော့ကိုချောတယ်လေချောတယ်ပြီးတော့စိတ်စိတ်ထားကောင်းတယ်စိတ်ထားကောင်းတယ်မျက်နှာဝဝိုင်းလေးတူတယ်အသားလည်းဖြူပဲတူတူပဲနေရာဆိုမမေနဲ့တူတယ်ကတူတယ်ဒီလိုက်ဒီလိုက်မင်းသားလုံးမလားမင်းသားလုံးဘူးကမလေးမဖက်ချင်းဘာလုံးမလဲလားအမေလေ plastic surgery ပေါ့ plastic surgery လုပ်ပေးတဲ့လူလားအလုပ်ထမ်းတဲ့လူလားလုပ်ပေးတဲ့လူပြန်ဝင်ပေါ့ဆုတ်ဆရာဝင်မြန်မာ celebrity ပြည်သူများအားလုံးအမြဲတမ်းပျော်ရွှင်ပါစေရှင်